宝贝，新的三天哟，好比爷爷那个哟，八怪木的啊，罗西开的这边买来的老气树啊，那木罗么去哟呢？他们爱的，他们不爱别他。人那爱呀的，不爱别抓的路，别抓的，阿龙得理他是真的。ฉันพี่เนี่ยมีเอาไปมาที่ตรงนั้นเนี่ยของเสียงเอาไปงาซาบียิ้มอยู่มั้งจ้าที่ใกล้ที่ส่งถูกยีด้วยดูแลเลยลูกแต่จวักเหล่าชาตูนี่เนี่ยที่ตาแข็งวิ่งกับจ้าบาร์เองมันเช่นเลยลงงานเสียงเนี่ยฮะน้องนี่ได้จ้าที่ตาแข็งตัวอุกาตุกูไรมันเช่นเลยนารีโก้สาดเดินเหล่าสาวนี่บาร์เองมิงลาบาชินยามานังยันตัวเองอ่ะลูกผู้หญิงเนี่ยพัฒนาเจ้าหญิงรีโก้ติสซาบีนี่เด้อดูแต่พัฒน์พ็อกเกสซีซิงานี่จูจูบาร์เองဒီ season ကို foundation hero တဲ့ကကုညီပံ့ပိုးပေးထားတာပါဒီတစ်ပတ် season ကိုတော့ဒိုးအတန်ရဲ့မိတ်ဖက် media ဖြစ်တဲ့ရွှေပြည်မီသတင်းဌာနကသတင်းတောက်မိုင်းရူပါကရေးသားထားပြီးလူအမီကဆက်လက်တင်ဆက်ပေးသွားမှာပါရွှေပြည်နယ်မြောက်ပိုင်းမှာဖြစ်နေတဲ့တိုက်ပွဲတွေကြောင့်ဒေါ်အီပြုံးနဲ့ခင်ပွန်းဖြစ်သူဦးစိုးဝင်းတို့အလုပ်လက်မဲ့ဖြစ်နေတာလာပေါင်းများစွာရှိနေပါပြီကလေး၅ယောက်ကိုရှာဖွေကျွေးမွေးနေရတဲ့သူတို့အတွက်မက်ရှလာ၁၆ရက်နေ့မှာအလုပ်ပြန်ရမယ်ဆိုတော့အယန်းကိုပျော်ရွှင်နေခဲ့ပါတယ်။အဲ့ဒီအလုပ်ကကိုခိုင်မျိုးနဲ့မမန်ရွာကိုဆက်တဲ့လက်မခင်းဖို့အတွက်ပါ။ဒါပေမဲ့နောက်တနေ့မှာတော့သူတို့အပျော်တွေဟာတဆစီပျက်စီးသွားတယ်လို့ကျော်ဤပြုံးကပြောပါတယ်။ဒီမှာတော့ဗာလေးကလမ်းခင်းသွားတာရှေ့လမ်းခင်းပြီးတော့ကြောက်ကုန်သွားလို့ဆိုပြီးနောက်ရင်းကိုပြန်ခင်းတဲ့ချိန်မှာလေသူကရက်ပြီးတော့ဆင်းလာတဲ့ချိန်မှာလည်းလိုက်ထိုးပြီးတော့ဦးနဲ့သမင်းစားဖို့နေတော့ကြတော့ဆယ်နိုင်ခွဲပဲရှိသေးတယ်တချို့ဆွဲအောင်မယ်လို့ပြောလို့ရှိရင်သူကအဲ့ရှေ့မှာလည်းဆက်သွားလိုက်တာပေါ့နော်အဲ့ရှေ့မှာသူမိုင်းနေတာပေါ့ခြေတော့ပြတ်သွားတာခြေတော့ကိုရှာမပြီးဘူးပေါ့ဈေးကူတော့ဖို့တွေ့ဦးစိုးဝင်းကိုဈေးယုံပို့ဆောင်ခဲ့ပေမဲ့ခွဲဈေးကူတော့မှုကိုချက်ချင်းလုံးလုံးမရခဲ့ပါဘူးနောက်တစ်နေ့မှာတော့သူတည်ဆုံသွားပါတယ်မိုင်းနေနေရတော့ဆယ်နိုင်ခွဲပေါ့ဈေးယုံရောက်သွားတော့ဆက်တနေထိုးရောက်သွားလေမဟုတ်ဘူးခွဲစိတ်ကဝင်တော့၃နာရီခွဲမှဝင်နေဆရာရဲ့လက်အိုက်ွားပေါ့တွေးလို့နာရှိမှာပေါ့တွေးရလည်းမတရားထွက်တယ်လေတိုင်းဒါလည်းနဲ့ကိုင်းတက်ဖွဲ့တွေနဲ့မြန်မာစစ်တပ်တို့ကြားနှစ်ရှည်လာမြပြိပခတွေကြောင့်ရှမ်းပြည်ဟာဘိုးရင်ကလေးကမြေမြုပ်မိုင်းနဲ့ပတ်သက်ပြီးအတိအပြောက်များတဲ့နေရာတစ်ခုဖြစ်ပါတယ်ဒါပေမဲ့ပြီးခဲ့တဲ့အောက်တိုဘာလမှာမြေနောင်မှာမိတ်သုံးဖွဲ့ဖြစ်တဲ့အောင်မျိုးသားလူမျိုးရေးတမတော် TNLA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDA နဲ့အာရခသက်တော်အေတို့တည်သူညနှစ်ခွန်စစ်စင်ရေးစလိုက်ပြီးတဲ့နောက်ပိုင်းမှာတော့ဒေသခံတွေထိခိုက်ဒေဆုံးမှုတွေပုံများလာတယ်လို့တက်ကြွလှုပ်ရှားသူတွေကဆိုပါတယ်ပြီးခဲ့တဲ့ဇန်နဝါရီလတရနေ့ကနေမေလ23ရက်နေ့ထိရှမ်းပြည်နယ်မြောက်ပိုင်းမှာမြေမြုပ်မိုင်းနဲ့လက်နက်ကျွမ်းကြံတွေကြောင့်ဒေဆုံးသူ9ဦးရှိခဲ့ပြီးထိခိုက်ဒဏ်ရာရရှိသူ36ဦးရှိပါတယ်အဲ့ဒီထဲမှာကုခိုင်မြို့နယ်တခုထဲတင်တေဆုံးသူနဲ့ဒဏ်ရာရရှိသူ16ဦးရှိပါတယ်။တောင်မျိုးသမီးဖွဲ့စည်း TTB ရဲ့ပြောရေးဆိုခွင့်ရှိသူလွိချီစငါကတော့လက်ရှိချိန်မှာအသေးပြောက်တွေဟာကြောက်စရာကောင်းလောက်အောင်ပုံမှန်ဖြစ်နေတယ်လို့ဆိုပါတယ်။ Operation မဆန့်ခင်ရောယင်းနှစ်တွေရောပောက်ကွဲမှုတွေအရောရှိခဲ့တယ်ဆိုပေမဲ့လည်းဒီလောက်ထိစိုးဝါးလာမှုတော့မရှိဘူးနော်။ဒီ Operation ကလာရဲ့ဒီ Operation ပြီးတဲ့နောက်မှာဆိုတော့ပေါက်ကွဲမှုတွေကလုံးဝချက်တိုက်မျိုးဖြစ်နေတယ်။တချို့ဆိုရင်အချို့ပတ်မှာဆိုတပတ်တွင်းမိုးကလူ၃၄ယောက်ထိခိုက်တဲ့ဟာလေးတည်ဆုံးတာလေးအများကြီးတွေ့ရတာပေါ့နော်။ဖြစ်ရင်ဒီပေါက်ကွဲမှုတွေကနေရာတိုင်းလိုလိုဖြစ်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းနေရာများစုကိုညီနောင်မဟာမိတ်သုံးဖွဲ့ကတိမ့်ပိုက်နိုင်ခဲ့ပြီးတဲ့နောက်ဇန်နဝါရီလမှာတော့အပြစ်ခက်တွေရစဲသွားခဲ့ပါတယ်။ဒါပေမဲ့မဟာမိတ်တပ်ဖွဲ့တွေဟာနေမြေတိမ့်ပိုက်နိုင်ဖို့ကြိုးစားမှုနဲ့တမတော်ရဲ့အပူတပြင်းကာကွယ်ဖို့ကြိုးစားမှုအတွင်းမြေမြုပ်မိုင်းဘလောက်ရှိတယ်ဆိုတာကိုရှင်းရှင်းလင်းလင်းမသိနိုင်ပါဘူး။အခုချိန်မှာတော့အပြည့်ရစဲပြီးကြတဲ့ကနေရက်ပြန်လာကြတဲ့ထောင်နဲ့ချီတဲ့စီပေးဆောင်တွေပေါ်ဝင်အပြည့်မဲ့တဲ့ပြည်သူများစွာဟာမြေမြုပ်မိုင်းဒဏ်တွေကိုခံနေကြရပါတယ်။အဲ့ဒီတည်းမှာကုခိုင်မျိုးနီးကပန်းစေးကြီးရောမနေနိုင်တဲ့ဒေါ်ခင်ရင်လည်းပါပါတယ်။သူ့မှာသူ့အပါဝင်မိသားစုဝင်လေးဦးရှိပြီး
တတရနှစ်ခုစစ်စင်ရဲ့အတွင်းတိုက်ပွဲတွေဟာသူတို့ရွာနာကိုရောက်လာတဲ့ခါမှာတော့ထွက်ပြေးသိမ်းရှောင်ခဲ့ရပါတယ်ပြီးခဲ့တဲ့ဇန်နဝါရီနောက်ပိုင်းမှာတော့နေအိမ်ကိုပြန်ခဲ့ပါတယ်မက်ရှလာစနေနေ့မှာတော့ဒေါ်ခင်ရဟာသူမရဲ့ကျွဲတကောင်ပျောက်ဆုံးနေရာကြောင့်ရွာနီးလေရာမှာကျွဲသွက်ရှာစဉ်မိုင်းနှိမ့်ခဲ့ပါတယ်ညီမြုပ်မိုင်းနှိမ့်တာကြောင့်သူမရဲ့ညာဘက်ဒူကောင်အောက်ကနေခြေတော်ဖျက်လိုက်ရပါတယ်တို့ကြံကြာတော့တပည့်တက်ကျမမိုင်းနေမိတဲ့နေရာကအရင်တွားနေကြနေရာပဲလေမြုပ်ထားတာတော့ဘာမှမမြင်ရဘူးဘလို့နေမိလဲတော့မတီးတော့ကျမတို့မိုင်းနေမိတဲ့နေရာကဗမာစစ်တားတွေရေခဏခဏလာခတ်တဲ့နေရာပဲလေကျမမိုင်းနေမိတဲ့နေရာကစစ်ကောင်စီတပ်စခန်းနဲ့နည်းနည်းနီးတယ်ပေါ့ဦးဝိုင်ဆန်ကတော့ဒေါ်ခင်ရဲ့အိမ်နီးချင်းဖြစ်ပါတယ်သူကမွေးမြူရေးလုပ်နေတဲ့လူငယ်တူပါသူကမြန်မာစစ်သားတွေသူအိမ်ကြီးမှာမိုင်းထောင်တာကိုစောင့်ကြည့်နေခဲ့တယ်လို့ဆိုပါတယ်။မိုင်းကြောင့်သူရဲ့ကျွဲသွန်းကောင်ဆုံးရှုံးသွားတဲ့အတွက်စနစ်တကျလက်ကျင့်တင်ကြမှုမရှိခဲ့ပေမဲ့သူကိုယ်တိုင်မိုင်းရှင်းလင်းဖို့ဆုံးဖြတ်ခဲ့ပါတယ်။သူကိုယ်တိုင်မြေမြုပ်မိုင်းလိုက်ဖြုတ်တာအလုံး80နီးပါးရှိပြီလို့ဦးအိုက်ဆန်ကဆိုပါတယ်။အစစ်သားရပေါ့နော်။ကျွန်တော်ရှေ့ကိုထောင်းတယ်ကျွန်တော်ရှေ့ကိုဖြုတ်တယ်အဲ့တော့သူတို့ပညာရခဲ့တာပေါ့။ဒါကြတော့ကျိုးတာပေါ့အဲ့လိုတော့ဒီကျွဲနွားကိုထိတယ်လူရောထိတယ်ဆိုတော့ကျွန်တော်ကအဲ့လိုဖြုတ်တာပေါ့အဲ့လိုတကယ်လို့ကျွန်တော်မဖြုတ်ဒီတိုင်းထားရင်တော့တရွာလုံးကျွဲနွားပဲဖြစ်လူပဲဖြစ်ထိလာပါလေတော့ကျွန်တော်တလုံးဖြုတ်နေလူတယောက်တက်တာပေါ့ကျွဲကျွဲတကောင်တက်တာပေါ့နွားတကောင်တက်တာပေါ့အဲ့လိုညီမြုပ်မိုင်းအသုံးပြုတာဟာအခြေခံလူခွင့်ရေးတစ်ခုဖြစ်တဲ့အသက်ရှင်တန်ခွင့်ကိုချိုးဖောက်တာဖြစ်တယ်လို့နိုင်ငံတကာဥပဒေတွေနဲ့သဘောတူညီချက်ကိုချိုးဖောက်တာဖြစ်ပါတယ်။ဒါပေမဲ့စိတ်မကောင်းစွာနဲ့ပဲမြန်မာနိုင်ငံဟာ1990ညီမြုပ်မိုင်းတာစီဆန့်ကျင်ရေးသဘောတူစာချုပ်ကိုအခုချိန်ထိလက်မှတ်မထိုးထားရသေးပါဘူး။ဒါပေမဲ့ညီမြုပ်မိုင်းအသုံးပြုတာကတရားမဝင်ပါဘူး။အဲ့ဒီစာချုပ်ဟာအစိုးရမဟုတ်တဲ့အခြားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့သက်ဆိုင်မှုမရှိပေမဲ့ချင်းနွေရဲ့နိုင်ငံရေးအဖွဲ့ကညီမြုပ်မိုင်းအသုံးပြုခြင်းကိုတာမြင့်ထားတဲ့ Geneva Code Deed of Commitment ကို2000ခုနှစ်ကလက်မှတ်ရေးထိုးထားပါတယ်။လက်ရှိမှာချင်းနွေကကုခိုင်မြို့နယ်ကိုထိန်းချုပ်ထားပါတယ်။တောင်မျိုးသားလူမျိုးရေးတက်မတော် PSOF ချင်းနွေရဲ့ပြောရေးဆိုခွင့်ရှိသူလွေရီဦးကတော့တတိယနှစ်ခွန်စစ်စင်ရေးအတွင်းကသူတို့တပ်စခန်းတွေကိုကာကွယ်ဖို့တပ်စခန်းတွေနားမှာသာညီမြုပ်မိုင်းတွေမြုပ်ထားတယ်လို့ဆိုပါတယ်။လက်ရှိချိန်မှာလည်း TNW အနေနဲ့မိုင်းရှင်းလင်းရေးတွေအတွက်လူရင်းအားတရာကျော်အသုံးပြုထားတယ်လို့ဆိုပါတယ်။ဒါပေမဲ့သူတို့မှာပစ္စည်းကရိယာလုံလုံလောက်လောက်မရှိတဲ့အတွက်ဒေတာခံတွေဖြစ်စေချင်တယ်လို့အမြန်မလုံနိုင်သေးဘူးလို့ဆိုပါတယ်။လက်ရှိကျမတို့ဖြေရှင်းနေရတဲ့မိုင်းကစစ်ကောင်စီထောင်ထားတဲ့မိုင်းတွေဖြစ်တော့ပေါ့နော်။ညီမြုပ်မိုင်းရဲ့လက်လုံးမိုင်းရဲ့အဲ့ဒါတွေဒီစစ်ကောင်စီကလည်းတူထောင်တော့ကတူလေခိနဲ့နေပညာနဲ့ထောင်ထားတာဖြစ်တဲ့အတွက်ကြောင့်ကျမတို့ဒီမိုင်းရှင်းလေးကြီးကလေးရနဲ့ပြန်ရှာတဲ့ချိန်မှာတချို့အရင်မပေါ်တဲ့အပိုင်းတွေရှိတယ်။ဒါကြောင့်မို့ဒီမိုင်းတွေအများကြီးတော့အကြံပါတည်တယ်ပေါ့နော်။အခုတည်းကစီကောင်စီထိုင်ထားတဲ့အခိုင်တက်တဲ့နေရာမှာသူပုံများပါတယ်။ညီမြုပ်မိုင်းရှင်းလေးလုပ်ငန်းစဉ်တွေဟာမိုင်းတံကိုခံခဲ့ရတဲ့ဒေါ်အီအီပြုံးလို့ဒေတာခံတွေအတွက်ကတော့အချိန်မမီနိုင်တော့ပါဘူး။သူခင်ပွန်းဆုံးပြီးကလေးကကြံနေခဲ့တဲ့ကလေးငါယောက်ကိုကျွေးမွေးဆောင်ရှောက်ဖို့ရုန်းကန်နေရပါတယ်။သူမမိုင်းမနီမီခင်ကဒေါ်ခင်ကြီးကလည်းဟင်းတီဟင်းရွက်တွေစိုက်ပြုတ်ရောင်းချပြီးမိသားစုအတွက်အဓိကပိုက်ဆံရှာသူဖြစ်ပါတယ်။အခုတော့လမ်းတော်မလျှောက်နိုင်တော့ပါဘူး။သူကျွဲကိုတွက်ရောက်ရှာချင်းမိုင်းနီမီစင်တုံးကသူမရဲ့ညာခြေတော်အောက်ပိုင်းဆုံရှုံရပါတယ်။ဘယ်ဘက်ကလည်းထိခိုက်ဒဏ်ရာရထားပါတယ်။အဲ့ဒီဒဏ်ရာတွေအတွက်အခုချိန်ထိကုသမှုခံယူနေဆဲဖြစ်ပြီးနောက်ပိုင်းမှာတော့ခြေတုတက်နိုင်မယ်လို့မျှော်လင့်ထားပါတယ်။ဒေါ်ခင်ကြီးကတော့သူ့လိုအဖြစ်ဆိုးမျိုးကိုဘုဒ္ဓကိုမှမကြုံတွေ့စေချင်တော့ပါဘူး။ဒါကြောင့်လေမြေမြုပ်မိုင်းတွေကိုပိုပြီးသတိထားနေတိုင်းဖို့ဒေတာခံတွေကိုတိုက်တွန်းထားပါတယ်။အတိပေးချင်တာကတော့ဘဒူးမမြေမြုံမိုင်းရှိနိုင်တဲ့နေရာတွေကိုမတွားဖို့ပေါ့ကျမဖြစ်သွားတာတော့ကိုဘလောက်ထင်ရရလဲဘလောက်ထိနာကျင်ရလဲဘလောက်တောင်ခံလိုက်ရလဲ
ဆေးကုတာဖို့အတွက်ပတ်စံလည်းအများကြီးကုန်တယ်မျက်နှာငယ်ရတယ်ဘဝပြတ်သွားတယ်လို့ဖြစ်သွားတယ်အားလုံးသတိထားစေချင်တယ်ဒိုတန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်အကြံပေးတာတွေကိုလည်းကြိုဆိုပါရစေ။နောက်တစ်ပတ်မှာထုတ်လင်းတဲ့ဒိုတန်ပေါ့ဒ်ကတ်ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။